mingla nya cha ma shin ni pi lo mo le wa da ne sa la bi da nyu cha mu u si tha na ma 2022 khu ne april 29 ya ni nya 9 nai chain thau pye ne mo le wa da da de mya go tin ya ba me shin di ka ni nya ni 6 nai kwe chain tai twa ya shi ga de a mye song mu chain mya ga lo ni pi lo shan go myo ne man le myo lo ma 38 degree celsius 100 degree fahrenheit si lo phit cha ba de di ka ni nya ni 6 nai kwe chain mo le wa da jo lu ma phan ya shi de boun ya မင်္ဂလာပင်လယ်အနောက်တောင်ပိုင်းမှာတိမ်ထူထပ်နေပြီ။ကပ်ပလီပင်လယ်ဖြစ်တဲ့ကြံမင်္ဂလာပင်လယ်တို့မှာတိမ်နေငယ်မှာတိမ်သင်တင်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့တပြည်လုံးမှာတိမ်သင်တင်မှာတိမ်ထူထပ်နေရကိုတွေ့ရပါတယ်။မင်္ဂလာပင်လယ်အချိန်ဒီမှာမင်္ဂလာပင်လယ်အနောက်တောင်ပိုင်းမှာတိမ်ထူထပ်နေပြီ။ကပ်ပလီပင်လယ်ဖြစ်တဲ့ကြံမင်္ဂလာပင်လယ်တို့မှာတိမ်နေငယ်မှာတိမ်သင်တင်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြည်မှာလိုင်းနိုင်ငံမှာအတင်းတင်းရှိပါမယ်။လိုင်းမြန်မာမြမကန်အောင်ရဲတရှောင်းနဲ့ကန်လုံပင်လယ်ပြင်တို့မှာလေးပြည်မှာခုနှစ်ပင်ကန်ရှိနိုင်ပါတယ်။မနက်ဖြန်မွန်တဲချိန်ဒီခမှန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်ရှေ့ပိုင်းနဲ့တောင်ပိုင်းကယားပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်ကချင်ပြည်နယ်မန်ရဒေသကြီးနေပြည်တော်မကိုရိုင်းဒေသကြီးအေရော်ရီဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျနေရှမ်းပြည်နယ်မြောက်ပိုင်းစကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထချုံရွာပါမယ်။နေပြည်တော်နဲ့ဤတဝိုင်းတွင်မက်ပြတ်မော်တဲချိန်ဒီမိုးလေဝသအချိန်ဒီခတ်မှန်းကြမှာနေရာကွက်ကြားမိုးထချုံရွာနိုင်ပါတယ်။အနည်းဆုံးမူချိန်မှာ28ဒီဂရီဆယ်စီယံ82ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတဝိုင်းတွင်မက်ပြတ်မော်တဲချိန်ဒီမိုးလေဝသအချိန်ဒီခတ်မှန်းကြမှာနေရာကွက်ကြားမိုးထချုံရွာပါမယ်။အနည်းဆုံးမူချိန်မှာ25ဒီဂရီဆယ်စီယံ89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းအတွက်မက်ပြတ်မော်တဲချိန်ဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထချုံရွာနိုင်ပါတယ်။အနည်းဆုံးမူချိန်မှာ25ဒီဂရီဆယ်စီယံ89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့နေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးတနင်္သာရီဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမှာနေရာကျဲကျဲမိုးထချုံရွာနိုင်ပါတယ်။လာမယ့်စနေတနင်္ဂနွေအားလိုက်ရများအတွက်မိုးလေဝသခန့်မှန်းချက်များမှာနေပြည်တော်မှာနေရာကွက်ကြားမိုးထချုံရွာပါမယ်။ရန်ကုန်တိုင်းဒေသကြီးမှာလည်းနေရာကွက်ကြားမိုးထချုံရွာပါမယ်။မန္တလေးတိုင်းဒေသကြီးမှာလည်းနေရာကွက်ကြားမိုးထချုံရွာပါမယ်။ကပ်ပလီပင်လယ်ပြင်အခြေအနေဒီကနေ့မြန်မာစံတော်ချိန်15နာရီချိန်တိုင်းထွာချက်များအရကပ်ပလီပင်လယ်ပြင်တောင်ပိုင်းမှာ9ရက်5လ2022ရက်နေ့တိုင်းလေပြင်းနဲ့ရုံဝတ်တစ်ခုဖြစ်ပေါ်နိုင်တယ်လို့ခန့်မှန်းရပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြစမ်းမချမ်းသာကြပါစေရှင်။